မင်္ဂလာပါခင်ဗျာကျွန်တော်ပါဝါဆူလာမကျိုးစုပါခင်ဗျာအခုကျွန်တော်လက်ရှိမိတ်ဆက်ပေးမှာကတော့ကျွန်တော်တို့ရှီကနေပြီးတော့တနေ့ကျော်ကာလအတွင်းဝယ်ထားတဲ့ပစ္စည်းလေးသုံးပြုနေတဲ့ customer တယောက်ရဲ့ site မှာကျွန်တော် interview လေးလုပ်ချင်းဖြစ်ပါတယ်ခင်ဗျာအခုလက်ရှိသူသုံးနေရဲ့ဆိုလာပါခင်ဗျာဒါကတော့သူလက်ရှိသုံးနေတဲ့ပုံစံလေးပါခင်ဗျာပေါ်အားတဲ့နဲ့လူတူပေါက်သုံးမယ်အတွင်းနဲ့ခင်ဗျာ TV သုံးနဲ့ခင်ဗျာအားသူရဲ့ဆိုင်ထဲမှာသုံးနေတဲ့ပုံစံလေးပါခင်ဗျာအခုသူ့ကိုမေးပါတော့မယ်ခင်ဗျာလက်ရှိသုံးနေတဲ့အကိုမေးပါတော့မယ်ခင်ဗျာအခုမင်္ဂလာပါခင်ဗျာအခုကျွန်တော်တို့ရှိတာတနေ့ကျော်ကာလပတ်တော်မှာအကိုသုံးပြီးဝယ်ပြီးသုံးနိုင်ရင်အဆင်ပြေမှုရှိမရှိလေးပဲသိချင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုအဆင်ပြေပါတယ်ကိုဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဒါအကိုတို့ဆိုင်ရဲ့အနေထားလေးပေါ့နော်ကိုဟုတ်ကဲ့ပါဗျာအတော့ရတာလည်းအဆင်ပြေရနော်ကိုပြပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်အခုလိုအင်တာဗျူးလေးဝင်ဖြည့်ပေးတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ခင်ဗျာမင်္ဂလာရှိသောနေ့လေးဖြစ်ပါသည်ခင်ဗျာဟုတ်ကဲ့ပါခင်ဗျာပြည့်တဲ့ရှင်ဟုတ်ကဲ့ပါစိတ်ပါဝင်စားသော customer မေဟောင်းမိတ်ဆွေများအနေနဲ့ကျွန်တော်တို့ပါပါဆိုလာမြန်မာ3992530 3992860 3992860 0001 8071ကိုဆက်သွယ်မေးမြန်းစုံစမ်းဝယ်ယူနိုင်ပါတယ်ခင်ဗျာအဲ့လိုမင်္ဂလာရှိသောနေ့လေးဖြစ်ပါသည်ခင်ဗျာ